ဒီမှာအနီးတော့ဆိုက်အတွက်ပေါ့နော်လူတိုင်းဘယ်လိုရရဲ့အနီးတော့ဆိုက်ဆိုတော့ဒီကမှာပြရမှာဆိုလို့နေလေကိုဆိုက်နဲ့ကိုဘာလို့ဘူးရှင် free size ဆိုရှိတယ်လေနောက်အဲ့ဒါတွေအတွက်အနီးတော့ဆိုက်အတွက်တင်ပါတင်ပါဆိုအခုနောက်ချမ်းရင်ဆိုရင်ဒါဆိုမှလေနောက်ချမ်းရင်ဆိုနောက်ချမ်းရင်ဆိုရင်မဆွဲခင်မှာမြင်းလေးတစ်ကြောင်ရင်ပိတ်ထားမယ်နော်မြင်းကြောင်ရင်ပိတ်ထားမယ်ပိတ်ထားပြီဆိုလို့ရှိရင် ဒီဆိုရင်ဒီပါလေအောက်ကိုလေးစိတ်စင်ဘယ်လောက်စင်ပါလဲလေးစိတ်လေးစိတ်စင်စင်ပြီးဆိုအဲ့လေးစိတ်နဲ့ဒီတိုင်းထားတဲ့လေးစိတ်တွေပေါ့နော်လမ်းပြီးတော့စင်အဲ့ဒါခါမြင့်ဖြစ်သွားမှာဖြစ်သွားမှာလဲခါမြင့်ရမလားနော်ပြီးပြီဆိုလို့ရှိရင်ဒါဒီပါလေနောက်ချမ်းနော်နောက်ချမ်းပြီးပြီဆိုလို့ရှိရင်နောက်ချမ်းနဲ့ရှေ့ချမ်းနဲ့နောက်ချမ်းနဲ့ရှေ့ချမ်းနဲ့ကူးကိုအလေကွားနေရာကိုဆီမှာက
ာနဲ့လက်မယူတယ်နားလက်မမြည်ဆွဲပြီးတော့အမကလေးမှတ်ထားမယ်เนาะမှတ်ပြီးတော့အရှိကိုကြတော့ဆင်မက6စိတ်ပူချတင်လာဆိုတော့ကိုယ်ပွဲထက်6စိတ်ပူများမယ်ဆိုရင်30 20 20စိတ်အမကလေးမှတ်ခဲ့เนาะမှတ်ခဲ့ပြီးဆိုတော့ဒီဘက်ကိုလည်းတင်ဖို့ဒီနဲ့စားလို့ရတဲ့အချိန်30 20အမကလေးမှတ်မယ်အတွင်းကရင်မှလည်း40စိတ်ရိုက်မယ်ရမယ်နော်အတွင်းကို40စိတ်ရိုက်ရိုက်ပြီးဆိုလို့ရှိရင်ဒီမှာပိုခဲ့တဲ့6စိတ်ကိုပြန်လျှော့ဒီမှာ6စိတ်နော်လျှော့ပြီးတော့40စိတ်ရိုက်ထားတဲ့အမှတ်နဲ့ဒီ6စိတ်နဲ့ဘာလို့မှလဲတန်းစက်ရမယ်နော်အဲ့ဒါဆိုရင်ထားလိုက်ရမယ်သူ့ကိုလည်းဒီနေရာကနေပြီးတော့သူ့ရဲ့30စိတ်အတိနေရာပေါ့နော်အတိနေရာကနေ3ဘွဲချထားမယ်ဒီမှာ3ဘွဲချထားမှလို့ဒီမှာလည်း3ဘွဲချ40ကမှာဘူးနော်အဲ့ဒီ3ဘွဲချထားတဲ့အမှတ်နဲ့40စိတ်ရိုက်ထားတဲ့ဟာနဲ့မဆက်ဘူးလားနော်ရပြီဆိုလို့ရှိရင်ဒီအမှတ်နဲ့ဒီကွာနဲ့နော်ဆက်နော်ဆက်ပြီးရင်ခြေတန်းမို့လို့အလေတော်လောက်ကနေ6စိတ်သုံးဖို့တလမ်းမတင်းနဲ့တစ်ချက်တော့တက်မယ်နော်ဆက်မတော့တလမ်းမလောက်တက်လိုက်နော်ဆက်ပြီးဆိုလို့ရှိရင်လက်လေးနဲ့လည်းအနောက်ဆက်တော့လွယ်လိုက်တဲ့လေဝိုင်းသွားလိုက်မယ်နော်ဆိုရင်ဒါဒီပါလေခြေတန်းရမယ်နော်အရှင်းနဲ့နောက်နဲ့ပေါင်းကူးတဲ့နေရာလေးနော်ခြေတော့နဲ့ကူးတဲ့နေရာလေးကိုကြာတော့ဆက်မကပြည်ရလေးနဲ့အရင်ခဏလေးဆက်ထားမယ်နော်ဆက်ပြီးသူ့ရဲ့အလေလောက်နေရာလေးပေါ့နော်အလေလောက်နေရာလေးကိုအတွင်းနဲ့တိမ့်ပေးခြင်းနဲ့နောက်ချမ်းထက်လည်းပေးခြင်းနဲ့နောက်ချမ်းက16စိတ်ထားရတာဆိုတော့ဆရာမဒီအလေကိုတစ်ခွဲထားမယ်လောက်ထားမလဲတစ်ခွဲတစ်ခွဲဆိုတော့ဒီမှာတစ်ခွဲရမလားနော်အဲ့တစ်ခွဲလေးကဘယ်လိုလဲဆိုရင်သူကနေပြီးတော့မှဒီတစ်ခွဲလေးနော်ဒီတစ်ခွဲလေးကနေဒီဘက်ရမလားညက်တဲ့ခါလိုတက်ညက်ကမှာရမယ်နော်ဒါဆိုရင်ဒါကဗာလေးလေဘောင်းမီနှစ်ခုရဲ့အလေဆက်ရာလေးလေအကျိုးဆိုဒီအတွင်းကဘောင်းမီလေးရဲ့အလေဆက်ရာလေးကိုပိတ်ဆက်နှစ်ထပ်တောင်ထားကြရလေတော့ပေါ့လားနော်ဆိုတော့သူတို့နှစ်ခုကဆက်မှာမို့လို့သူတို့ကိုချုပ်တဲ့ခါကြလို့ရှင်ဆင်မတော့လေးစီလေးစီမထားဘူးလားနော်ဒီနေ့လေးစီချုပ်စာချမ်းပြီးတော့ညှက်မှာဒါလေးကဆက်ကမှာဆက်ကမှာဟုတ်နော်ဆက်မှာဒါလေးကဘာဖြစ်သွားမလဲဆိုတော့ခေါင်းရိုးနဲ့ဒါဒီလေခေါင်းရိုးနဲ့ဒါဒီလေခေါင်းရိုးနဲ့ရမလားဒါဆိုလို့ရှင်ဒါဒီအတွင်းကဘောင်းမီလွယ်လွယ်လေးပဲဘာမှမကောက်နော်ပိတ်ဆက်တော့ဆွဲနေပါလေပိတ်ဆက်နေချိုးပါမှာနော်ဆွဲသားလို့စစ်ကြဲသားလို့နော်ဟုတ်ပါဘူး